오케이, 여러분의 민라와 버버마첸 채널이가니 주도바래. 그래서 이번 비디오 리가로 다 한글이네 포르투갈의 포에비 동대 첩어. 다 어수 F의 파트마 우종 포에진 ဖြစ်တယ်လို့ 포르투갈 딘도에 မဖြစ်မနေ 3매 안야 유고 အတွက် လုံးဝကို ရည်ရွယ်လာတဲ့ 포에진 ဖြစ်တာကြောင့် တကယ်လည်းပဲ ခက်ခက် ရှင်ပိုင် ကစားခဲ့ရပြီးတော့ 타이탄의 3매 ကို 다번호 마틴마다 고야랜에 두전으로 나인도아리로 수야매. 바로 그래서 한글이가 전으로 묘린 타라에 부비로 나우탄가 임마덴 찔리데 오가나이즈 ဖြစ်တယ်. တယောက်နဲ့တယောက်လုံးဝကိုပြိတ္တတွေသူတို့ပြိတ္တတွေအများကြီးရှိမှာအာသုံခွန်ဆိုင်ကစားပြီးတော့အသင်းလိုက်ဖွဲ့စည်းပုံတော်တော်လေးကောင်းမွန်ကြတဲ့ဟန်ဂေရီဆိုတော့ပေါ်တူဂီနည်းနဲ့အခုလိုမျိုးဂိုးတွေပြတ်သားစွာရရှိသွားလိမ့်မယ်လို့လည်းကျွန်တော်တို့တွေဘယ်သူမှမထင်ခဲ့ကြဘူးဒါဘောလုံးပွဲကြီးတဲ့ညီကိုတွေတိုင်းသိပါတယ်ဟန်ဂေရီတင်းရဲ့ခက်ထန်မာကြိုးပုံဟန်ဂေရီဟန်ဂေရီတင်းရဲ့နောက်တန်းကစားမားတွေရဲ့တကယ်ကိုပြတ်ပြတ်သားသားမနော်ဒီပေါ်ရှင်ထုတ်မှုတွေအမြင်ပေါ်ပဲလာလာအနေပေါ်ပဲလာလာတဦးတယောက်ချင်းပဲလာလာအဖွဲလိုက်ပဲလာလာဘလို့မျိုးပုံစံပဲလာလာအကောင်းဆုံးဟန်တာပြနိုင်ကြတဲ့ ဟန်ဂေရီတင်းရဲ့ဘောလုံးကစားဟန်ကြောင့်ပေါ်တူဂီတင်းတော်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 လေးကိုစိုးရင်စရာအခြေအနေတိတော်မှာရောက်ခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့လည်းပွဲပြီးတဲ့အခါမှာဆိုလို့ရှိရင်တော့ ပေါ်တူဂီဟာအုပ်စုအကြက်ထဲမှာ ကြာရောက်နေတာဖြစ်ပေမဲ့ 3မှတ်မဖြစ်မနေအနိုင်ရယူဖို့လိုတဲ့ပွဲစဉ်မှာ 3မှတ်ရရှိသွားခဲ့တယ်လို့ ယာဂိုကလည်း 3ဂိုးရရှိခဲ့တာကြောင့် ပေါ်တူဂီအတွက်တော့အရန်ကိုကောင်းမွန်တဲ့အနေအထားကိုသူတို့ပိုင်ဆိုင်သွားပါတယ် တွင်းဂိုးတွေကိုတော့ဒါ 84 မိနစ်မှာ စရခဲ့တယ်ဗျ 84 မိနစ်မှာ နောက်ခံကစားမဖြစ်သူ ရာဖာယယ် ဂါရေရို ကန်သွင်းတာက လုံးဝကိုလမ်းကြောင်းပြောင်းပြီးတော့ ဟန်ဂေရီကိုယ်မှဘာမှမတက်နိုင်ခဲ့ပဲ ပထမဦးဆုံးဂိုးခွင့်ပြုလိုက်ရတယ် အဲဒီနောက်မှာပဲ နောက်ထပ် 3 မိနစ်အကြာမှာ ဆိုလို့ရှိရင်ပဲ 이리아레마 라파엘 시바고 디 한글이 나오던가 번호 디피렌 줄은 게라장 페네리아 개비로 로네루가 아마유미시 뚜인 개비로 나우송 92년에만 뚜인 게레 로네루 뚜인 게레 롱아 고 뚜인 게레 로네루 고랑가 랄라바바 뚜인 나인 게라 피드로 에리 고 뚜인 나인 무레 비데 플레이 마레 아얀 까모네 아체이세디네 시면 가자 뚜아 개비로 에리 나우송 롱아 레 도돌리고 아야 찌네 회 롱마 서로 저너루리 번호 84 가니 92년 도르마 3골 슬롱 뚜인 게라바 တကယ်ကို impressive ဖြစ်စရာ ပေါ်တူဂီတင်းရဲ့ တိုက်စစ်ပါ ဒါပေမဲ့ဒီနေ့မှာ အထူးသဖြင့် ကြီးကျူးနေကြတာကတော့ ဟန်ဂေရီတင်းရဲ့ ဒါကစားဟန်ပဲဖြစ်ပြီး တကယ်လည်းခက်ခဲခဲ့ပါတယ် အဲ့တော့ကျွန်တော်တို့လက်ရှိလောဆယ်မှာ ဆိုလို့ကျွန်တော် ဟန်ဂေရီဘက်ကိုကြည့်ရမယ်ဆိုလို့ချင်း 3-5-2 ပုံစံနဲ့ ရှင်ပိုင်ကစားခဲ့ပြီးတော့ နောက်တန်းက တကယ်ကို ဒါ အော်ဘန်တို့လိုကစားမားတွေ စာဇလိုင်းတို့လိုကစားမားတွေ အပါအဝင် ဘော့ကာလိုလိုကစားမားတွေနဲ့ တကယ်ကိုကောင်းမွန်တဲ့အုပ်စုစုဖွဲ့မှုနဲ့တူ ဟန်ဂေရီကပွဲထွက်လာခဲ့တာ ဆိုတော့ဂိုးသမားဖြစ်တဲ့သူကလည်း ဒီနေ့မှာ တော်တော်လေးကိုကောင်းမွန်တဲ့လက်စွမ်းပြ တည်ငြိမ်နေ နောက်တန်းကြီးကလည်းဖြတ်ထုတ်တဲ့နေရာမှာအပေါ်ပေါ်ရောအောက်ပေါ်ရောပြောစရာမလိုဘူးသူတို့အနေနဲ့ဒါအပြင်ပေါ်တော့ဝေးအော်ဂနိုက်လို့ပြောရမှာဗျာအသင်းလိုက်ဖွဲ့စည်းပုံတော်တော်လေးကိုကောင်းမွန်ခဲ့တာပေါ်တူဂီတင်းတွေတော်တော်လေးဒုက္ခရောက်ခဲ့တယ်လို့ကျွန်တော်ဆိုရမယ်ဆိုတော့ဒါဟန်ဂေရီဘက်ကလည်းတကယ်တော့ဂိုးကူသူတို့ကရင်ဆရရခဲ့တာကံမကောင်းစွာနဲ့ပဲ ဒါပါလေလောလောဆယ်မှာလူကျုံနေကြတာအကြောင်းပဲလို့သူတို့ပြိတ္တတွေအများကြီးရှိရအကြောင်းအင်ကွင်းပုံစံမျိုးလိုဖြစ်သွားတယ်ဟန်ဂေရီနိုင်ငံသာဘူဒါပက်မှာကစားတဲ့ဒီပွဲစဉ်က ဒီပေါ်တော့ရာဖာယယ် ကာရေရို ကဘယ်လ်ဂျီယံမှာပါဝင်ခဲ့ပြီးတော့ ရူဘင် ဒီယက်စ်နဲ့ဒါအသက်အရွယ်ကြီးရင်းနေပြီဆိုတော့လည်းပဲ ပေါ်တူဂီတင်းရဲ့နောက်တန်းမှာမရှိမဖြစ်လို့ကျွန်တော်တို့ပြောရမယ် PB နဲ့တူ တွဲဖက်ကစားခဲ့ပါတယ် ညချမ်းမှာဆိုလို့ကျွန်တော်ဒါ ဂျာအို ကန်ဆယ်လိုကအလုံးလဲသိတဲ့အတိုင်းပဲဒီပေါ် ကိုဗစ် ကူးစက်ခံထားခဲ့ရတာကြောင့်ဒါထုတ်ခဲ့ခံခဲ့ရတယ် ကိုယ်တိုင်နှုတ်ထွက်သွားတယ် အဲဒီနေရာမှာဒါတော့ပါဝင်နိုင်ဖို့မျှော်လင့်ခဲ့ကြပြီမဲ့ ဥပါဟန်နန်တင်ရဲ့ဒါပေါ်တော့ကစားမဖြစ်သူ નેશન સીમીတို့ပါဝင်လာခဲ့ပါတယ် ကွင်းလယ် 3 ယောက်တန်းမှာဆိုလို့ကျွန်တော်တို့ဒန်နီလိုပါရတာ ပြီးလို့ရှိရင် 윌리엄 카베호နဲ့ 브루노 페르난데도ပါဝင်ခဲ့တယ် ဆိုတော့ဒန်နီလိုပါရတာကလည်းဒီနေ့ပွဲစဉ်မှာအရန်ကောင်းမွန်တဲ့ခြေစွမ်းပြသနိုင်ခဲ့တယ်လို့ 윌리엄 카베호 ပြီးလို့ရှိရင် 브루노 페르난데도ကလည်းအရန်ကောင်းမွန်တဲ့ခြေစွမ်းတွေပြသပေးနိုင်ခဲ့တယ် ပေါ်တူဂီတင်းရဲ့ကွင်းလယ်ကတော့ဒီနေ့ပွဲစဉ်မှာဘာမှပြောစရာအချက်လက်မရှိခဲ့ဘူး ကောင်းမွန်တဲ့သူတို့ရဲ့ကစားဟန်ပါပဲ ဆိုတော့တိုက်စစ် 3 ယောက်နေရာမှာဆိုလို့ကျွန်တော်ညချမ်းမှာ 다 맨체스터 시티팀မှာ ပုံမှန်ခြေစွမ်းပျောက်ဆိုးနေတဲ့ 버나르도 시바고 ပွဲထုတ်ခဲ့ပြီးတော့တိုက်စစ်မှုစစ်ဖြစ် 크리스티아노 로나르도가 ကစားသွားခဲ့ပါတယ် ကျွန်တော်ဘယ်ကြမ်းမှာဆိုလို့ကျွန်တော် လီဗာပူးတင်းရဲ့ကစားမားပြီးသူ ဒီဂိုဂျိုတာပါ တပွဲလုံးတိုင်းတာနဲ့ကြည့်ရမယ်ဆိုလို့ကျွန်တော် ပေါ်တူဂီမှာတိတ်ပြီးတော့ခြေသွင်းမပြသနိုင်ခဲ့တာက ဒါပေါ်တော့ ဒီ ID တိုက်စစ်ကစားမားဖြစ်တဲ့ ဒီဂိုဂျိုတာပဲရှိတယ် ကျန်တဲ့ကစားမားတွေကသူတို့လုပ်သွားတယ် ဘနာနာဒိုစီဘာကလည်းအရန်ကောင်းမွန်တဲ့ခြေသွင်းမပြသခဲ့ဘူးဆိုပြီးမဲ့ ပုံမှန်တိုင်းတာတစ်ခုတည်းတော့သူ့အနေနဲ့လည်း ဒါ crossing တွေပါလေလုံနိုင်ခဲ့သေးတယ် ဒီဂိုဂျိုတာကတော့အပိုင်ခွင့်ရေးတွေတချို့ရရှိခဲ့တယ် ဂိုးကွန်သွင်းမှုတွေလည်းရှိခဲ့ပြီးမဲ့ပေါ့နော် ဒါအခွင့်အရေးကိုတော့အကောင်းဆုံးအသုံးချနိုင်ခဲ့ခြင်းမရှိဘူး ဆိုတော့ဒါကတော့လက်ရှိတော့ဒီမှာ ပေါ်တူဂီတင်းရဲ့ပွဲထွက်လူစဉ် နေထားရကြည့်မယ်ဆိုလို့ကျွန်တော်တို့ ပေါ်တူဂီကဗျာဒီဟန်ဂေရီတင်းကိုသူတို့ dominate လုပ်ပြီးတော့ကစားနိုင်ခဲ့တယ်ဆိုပြီးမဲ့တံမြန်ကြီး 마자카나스로 소위 뭐야 카이데니들이 로제마스로인 쫑드야래. 헝가리가 되게 꺼나벼. 아니 나우탄가 헝가리가 블루 꺼만 거 저는 뾰루미야구노. 3골 뺏더라 배. 3골 뺏다가 뺏다 배. 다음에 헝가리 팀의 가자한가 되게 그 루아쳔မရှိ 개고로 저는 벼와매. 다가로 깐소스와네 배 두루 보노. 다 란장 뿅ပြီးတော့ ပထမကို ဝင်သွားခဲ့ရာက ဂိမ်းကို အများကြီးအပြောင်းလဲ ဖြစ်သွားစေခဲ့ပြီးတော့ မိနစ် အနည်းငယ် အတောအတွင်းမှာ 3 ဂိုး ဆက်တိုက် ခွင့်ပြုခဲ့ရတာ ဘလူနီးနဲ့မှ ကျွန်တော်တို့တွေ 3 ဂိုး လောက်ထိ ဒီနေ့မှာ ဟန်ဂေရီ ခွင့်ပြုရလိမ့်မယ်လို့ ထင်ကို မထင်ထားခဲ့ဘူး ဆိုတော့ နီးစနစ်ပိုင်းရော ကစားမစုဖွဲ့မှုရော နောက်တန်းကစားပုံရော ဟန်ဂေရီ တင်းတွက်မှာ တကယ်ကို ပြောစရာ မရှိခဲ့ပါဘူး ဆိုတော့ လာမယ့်နေ့တွေမှာ ပြင်သစ်ပဲဖြစ်စေ ဂျာမနီပဲဖြစ်စေ ဟန်ဂေရီကိုတော့ သူတို့တွေ အခုလိုမျိုး ဂိုးပြတ်ဖို့က တော်တော် ကြိုးပမ်းရလိမ့်မယ်လို့ ထင်နေပြ နော် လောဆယ်အနေထားရကြည့်မယ်ဆိုလို့ ဒါပေါ့နော် ဒီပေါ် 헝가리가 나 템베니가 리신 나보노 포르투갈고 PRP 나인게 비로 고박 건도 5진 뷰게래. 에디데가마 3진 고박이 떼래 소래 니타고 저는 신사지 헝가리마 아마지 아퀸이 미샤부노. 다르마고노 류준보네 고드와데 고고로 저들이 빼펴타라. 다가로 타바로. 그래서 헝가리마 아퀸이 아마지 미야고 다고래 저들 니네래 아퀸이 아마지 묘로 미야고. 저박가 포르투갈 소래 가이로 저들 클럽인데 아사사 저들 나인간인데 아사사 야야 따래 벼 디라. 다비메래 저들 고박 건도 5진마 고박 떼라 3진이 시래. ဆိုတော့ဒီ 3 ချိန်ကလည်းတချို့အလုံးနေဆိုလို့ချင်းပေါ်တူဂီတွင်းနဲ့နည်းနည်းတော့အန်ဒီရများနိုင်မယ်လုံးနေဆိုတော့ဟန်ဂေရီဟာတကယ်ကို effort ကောင်းကောင်းသူတို့ပြသနိုင်ခဲ့တာလို့ကျွန်တော်တို့ပြောလို့ရတယ်။တစ်ဖက်ကပေါ်တူဂီကတော့သူတို့ကိုကြည့်ရမယ်ဆိုလို့ချင်းဒီဟန်ဂေရီကဒီအုပ်စုထဲမှာအင်အားအနည်းဆုံးအသင်းဖြစ်တယ်ဆိုတော့အဲ့ဒီအင်အားအနည်းဆုံးအသင်းဖြစ်တဲ့အသင်းကိုတော့သူတို့တွေတွေ့တဲ့အခါမှာဂိုးတွေသွင်းယူနိုင်တယ်များသွင်းရမယ်ပြီးလို့ရှိရင်အမှတ်ကလည်း3 မှတ်အပြည့်ကိုရယူနိုင်ရမယ်မဟုတ်ဘူးဆိုလို့ကျွန်တော်တို့စီမံရမယ်ကလေးတင်ကဂျာမနီရှိတယ်ပြင်သစ်ရှိတယ်ဆိုတဲ့ကပေါ်တူဂီအတွက် ဒါမှမဟုတ်တော်တော်ကြီးကိုခက်ခဲသွားနေတယ်ဗောနော်ဆိုတော့သူတို့အတွက်အနိုင် 이 디플렉션 ဖြစ်ပြီးတော့ လမ်းကြောင်း ပြောင်းသွားတယ်ဆိုတော့က ဟန်ဂေရီ အတွက်တော့ ဘာမှမလုပ်နိုင်ခဲ့ဘူး ဆိုတော့ ပေါ်တူဂီက အချိန်ချင်း တိုက်စစ် စင်တာတွေ ပြုတယ် အဲ့လိုမျိုး အချိန်ချင်း တိုက်စစ် စင်ရင်းနဲ့မှာ ပေါ်တူဂီဟာ ဟန်ဂေရီ ဘက်ကို ဂိုးပေါက် ကန်သူ 17 ကြိမ် ရှိခဲ့တယ် အဲ့ဒီတဲကမှ ဂိုးပေါက် တက်တာက လည်း 9 ကြိမ် ဆိုတော့ ဟန်ဂေရီ တင်းရဲ့ ဂိုးသမား ဖြစ်သူနဲ့ ပေါ်တူဂီ တင်းရဲ့ တိုက်စစ် ကစားမှတွေ ဂိုး ကန်ခင်ပြီးကို ညီကိုတို့ တွေးတာကြည့်တော့ တကယ်လဲ ကောင်းတယ် နှစ် တင်းလုံးက တော်တော်လေးကို ကောင်းခဲ့တာ 다음에 마침마다 뽑히러ကောင်းခဲ့တာကတော့ ဟန်ဂေရီ ပေါ့ဗျာ နော် ဘလို့ပဲပြောပါ ပေါ်တူဂီဟာ တကယ်ကို ထိုက်တန်တဲ့ ကစားဟန် ထိုက်တန်တဲ့ ကစားပုံတွေ ကစားမဖြစ်သူတွေရဲ့ ပွဲအပေါ်မှာပေါ့နော် အကောင်းဆုံးလှည့်ပြောင်းပြုလုပ်နိုင်မှုတွေက အရင်ကို ကောင်းသွားစေခဲ့တယ် ဆိုတော့ ဒုတိယပိုင်းမှာ ဝင်လာတဲ့ ဘော်ဒီပေါ့ ရာဖာ ဆေဘာတို့ ပြီးလို့ရှိရင် ရီနာဒို ဆန်ချက်စ်တို့ ပြီးလို့ရှိရင် ဒါပေါ့နော် ပေါ်တူဂီရဲ့ ကစားမတွေဖြစ်တဲ့ အန်ဒရဲ ဆေဘာတို့ ဝင်လာမှုတွေက တော်တော်လေးတော့ အရင်ကို ပြောင်းလဲသွားစေခဲ့တာ အထူးသဖြင့် ရီနာဒို ဆန်ချက်စ် နဲ့ ဒီပေါ့နော် ဒီ ရာဖာ ဆေဘာ ဝင်လာခဲ့တာက ပေါ်တူဂီ တင်းတွက် ကစားပုံတွေ အများကြီး ကစားဟန်တွေ အကုန် ပြောင်းလဲသွားစေခဲ့တယ် အဲ့ဒီအချက်ကပဲ ပေါ်တူဂီကို အနိုင်ရသွားစေခဲ့တာလို့ ကျွန်တော် ပြောရင် မမှားပါဘူး နော် ဆိုတော့ လောလောဆယ်မှာ ဆိုလို့ကျွန်တော် ပေါ်တူဂီဟာ အုပ်စု F မှာ သူတို့ အနိုင် 3 မှတ်ကို ရယူနိုင်စရာရှိတဲ့အရာကို သူတို့တွေ အရယူနိုင်ခဲ့ပါပြီ ဆိုတော့ တကယ်ကို သူတို့တွေ့တော့ ဒါ အကောင်းမွန်ဆုံးသော တာထွက်လို့ ပြောရမယ်ဗျာ နော် လာမယ့်နေ့ဒီမှာ ရှင်မြန်ရမယ့် ကလပ်တင်တွေက ပွဲကြီးပွဲကောင်းတွေဖြစ်တာကြောင့် ပေါ်တူဂီအတွက်တော့ အရင်တတိတာကစားသွားမှာပါ Okay ဆိုတော့ ကျွန်တော် ပေါ်တူဂီ တင်းရဲ့ ကစားမ 2 ဦး ဖြစ်တဲ့ Bruno Fernandes နဲ့ Ronaldo ရဲ့ အခြေအနေတွေကို ကျွန်တော် ကြည့်ရမယ် ဆိုလို့ချင်း လောလောဆယ်မှာ Bruno Fernandes ဟာ ပေါ်တူဂီ ဟန်ဂေရီ တင်းရဲ့ပွဲမှာ 88 မိနစ် ထိ ကစားခဲ့တယ်။အဲ့ဒီတဲကမှ ဘောလုံးပေးပို့မှု ကြိမ်လုံး 89% ရှိခဲ့တယ်။ဟန်ဂေရီ တင်းရဲ့ area ထဲကို ဘောလုံးပေးပို့မှု 12 ကြိမ် ရှိခဲ့တယ် နော် Bruno Fernandes ။ဒါအပြင် long pass လို့ကို 4 ကြိမ် ပြုလုပ်ခဲ့ရမှာ 2 ကြိမ် အောင်မြင်ခဲ့တယ်။ပြီးလို့ရှိရင် အခွင့်အရေးဖန်တီးမှု 3 ကြိမ် ရှိခဲ့ပြီးတော့ တကယ်ကိုအဖြစ်ပြောင်းလဲနိုင်လောက်မဲ့ big chance creation ကို Bruno Fernandes 2 ကြိမ် ထိဖန်တီးပေးခဲ့တယ်။ ဂိုးပေါက်ကန်သူ 2 ကြိမ်ပြုလုပ်ခဲ့ပြီးတော့ 1 ကြိမ်ဂိုးပေါက်တက်ခဲ့တယ် เนาะ ဒါကတော့လက်ရှိမှာ Bruno Fernandes ရဲ့စွမ်းဆောင်ရည်ပါ ကျွန်တော်နောက်ထပ်တစ်ယောက်ဖြစ်တဲ့ Cristiano Ronaldo ကိုကြည့်အောင်ဗျာ Ronaldo ကတော့ဒီပေါ့เนาะ Hungary နဲ့ပွဲစဉ်မှာ မိနစ်အပြည့်ပါဝင်ကစားသွားခဲ့ပြီးတော့ ဘောလုံးပေးပို့မှုချိန်လုံး 89% ထိရှိခဲ့တယ် ဘောလုံးထိချက်က 49 ချက် ရှိခဲ့ပြီးတော့ area ထဲမှာဆိုလို့ချင်း ဘောလုံးထိချက် 6 ချက် ထိရှိခဲ့တယ် ဒါဟာ တော်တော်လေးကို Hungary တင်းနဲ့အန်ဒီရများတဲ့အနေထားလို့ပြောလို့ရတယ် เนาะ ဆိုတော့ ဘောလုံးကန်သူ ဂိုးပေါက်ကန်သူ 4 ကြိမ်ရှိခဲ့ပြီးတော့ ဂိုးပေါက်တက်တာ 2 ကြိမ် ထိရှိခဲ့တယ် အဲ့ဒီ 2 ကြိမ်လုံးကို ဂိုးဖြစ်သူပြောင်းလဲနိုင်ခဲ့တယ် ဒါအပြင် long pass 3 ကြိမ်ပြုလုပ်ခဲ့ပြီးတော့ အဲ့ဒီ 3 ကြိမ်စလုံးကို အောင်မြင်စွာပြုလုပ်နိုင်ခဲ့တယ် ဟာပေါ့နော် ဒီပေါ်ကစားမတစ်ယောက်ချင်းကြိုဖြတ်မှု 3 ကြိမ်ပြုလုပ်ခဲ့ပြီးမဲ့ 1 ကြိမ်ပဲသူကြိုဖြတ်နိုင်ခဲ့တယ် ဆိုတော့ 2 ဂိုးသွင်းယူနိုင်ခဲ့တယ် ဆိုတော့ Ronaldo အတွက်တော့တော်တော်လေးကိုကောင်းမွန်တဲ့ ကျွန်တော်တို့ဒီပေါ်နော် game ပွဲကိုပိုင်ဆိုင်ခဲ့တယ်လို့ ကျွန်တော်ပြောရမှာဗျာ ဒါအပြင် ဒီနေ့ပွဲစဉ်မှာ 2 ဂိုးသွင်းခဲ့တဲ့ Ronaldo ဟာ ယူရိုပြိုင်ပွဲ သမိုင်းတစ်လျှောက်မှာ ဂိုးသွင်းအများဆုံးကစားမပဲ ထိပ်ဆုံးမှာ ရပ်တည်နေပါတယ် ဒါ 넘버디 니아마 유로 비앙웨 떠만이 되죠. 넘버디 니아비 고도의 미아도두가 로네루 세트고베 피비로 두리아 니아마 스로지노 간호행 자마지디아 피데 미셰 플라티니 고고바 다비 나우테 테리아 니아마 스로지노 알란시아가 19네 테리아 니아마 예티니바레. 오케이 그래서 다리가로 나보노 다 한게리네 보르기디노 시망게사레 보에징고 보비도 네제 딘사피게라바 니그로요 블루틴레바 디니 보에징마 저노로 84미니 야오마 보노 3 ဂိုးစရိုက် တွင်းယူခဲ့တဲ့ ပေါ်တူဂီတင်ရဲ့ အနေထားနဲ့ကော ဘယ်လောက်ထိ ခက်ခဲခဲ့တယ်လို့ ညီကိုတို့ထင်လဲ ဒီနေ့ပွဲစဉ်မှာ ပွဲရဲ့ အဓိက အလှည့်ပြောင်းက ဘယ်လို အခိုက်အတန့်တွေ ဖြစ်သွားမယ်လို့ ထင်လဲ comment လေးတွေမှာ ညီကိုတို့အထင် ဝင်ရောက် မှတ်ချက်ပေးသွားဖို့ အတွက် တောင်းဆိုပါတယ် ဆိုတော့ ကြည့်ရှု အားပေးခဲ့တဲ့ ညီကိုများ အားလုံးကို ကျေးဇူးတင်ပါတယ် နောက်ရက်ဒီမှာ ဆက်လက် တွေ့ကြမှာ မျှော်လင့်ပါတယ်ဗျာ အားလုံးကို ကျေးဇူးပါ အရေးတော်ပုံ အောင်ရမည်